ကဲမကြီးရွံ့မှုချင်းဆက်တုတ်လေးလာပါပြီနော်လုံနီလေးကအရန်ကိုလွယ်ပါတယ်ရိုးလဲရိုးရှင်းပါတယ်နော်ဒီလုံနီလေးကိုမကြည့်ခင်မှာကျွန်တော်ရဲ့ YouTube Channel လေးနဲ့ Facebook လေးကို Like and Share နဲ့ Subscribe နှိပ်တော်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်တို့လိုအပ်တဲ့ပစ္စည်းများကတော့မကြီးရွံ့မှုပဇွန်ချောင်းချက်တွန်ဤချက်တွန်ဖြူငှုပ်သီးစိမ်စီငားငံပြရေးစွန်းနှောင်းချက်သားမုံတကြာအကြံမုံဒါဆိုရင်ကျွန်တော်တို့မကြီးရွံ့မှုကိုစားရည်တွေနဲ့တန့်စင်အောင်လာပြီးတော့စီးပြလိုက်ပါစားနေငယ်ထဲပါပြီးလို့ရှိရင်စားလေးတွေကိုနှံ့အောင်မွေပေးပါပြီးရင်အပေါ်ကမကြီးရွံ့မှုလေးထည့်ပြီးတော့စေးနိုင်ပါပြီနော်စေးပွင့်ရင်ရေတန်းနဲ့တစ်ခေါက်ပြန်စေးပေးပါနော်ကဲကျွန်တော်တို့မကြီးရွံ့မှုကိုရေစေးပြီးတော့ထပ်ထားလို့ရပါပြီနောက်ထပ်တစ်မျိုးကျွန်တော်တို့ဆက်လုပ်ရအောင်ချက်သွန်ဤကိုကြတော့ကျွန်တော်လုံးကြီးတစ်လုံးသုံးလာပါတယ်တချမ်းကိုကြတော့တုပ်ကိုတချမ်းကိုကြတော့စီချက်လုပ်ဖို့ပါဖြစ်နိုင်ရင်ချက်သွန်ဤကိုပပလေးလီးပေးပါနော်ချက်သွန်ဖြူကိုလည်းကျွန်တော်တို့စီချက်တတ်ဖို့အတွက်ပပလေးလီးပေးပါနောက်ပြီးငှုပ်ဒီစဲဝင်လည်းကျွန်တော်တို့ပပလေးပဲလီးပါမယ်နော်အစကြရင်တော့မြန်မြန်ထည့်လို့ရပါတယ်အခုဆိုရင်ကျွန်တော်တို့ပဇွန်ချောက်ကိုဆက်ထောင်းပါမယ်နော်ပဇွန်ချောက်ကိုထောင်းရလွယ်အောင်ကျွန်တော်တို့ရေလေးစိမ့်ပြီးတော့ထောင်းထားပါတယ်နော်အခုဆိုရင်ကျွန်တော်ပဲထားထောင်းပါမယ်ပဲကတော့မကြိုက်ရင်မထည့်တယ်ရပါတယ်နော်ပဲမကြိုက်ပဲပဲမထည့်ချင်လို့ရှိရင်နန်းကြိုက်ရင်နန်းထည့်လို့ရပါတယ်နော်ကျွန်တော်တို့ပဲပဲထည့်ထားပါတယ်ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့စီချက်တတ်ဖို့အချိန်တက်ပါပြီနော်ကျွန်တော်တို့ဦးရဲကိုစီလေးအတင်းတင်းထည့်မယ်ထည့်ပေါ်လို့ဆိုရင်ချက်သွန်နီချက်သွန်ဖြူပပလီလိုက်ဟာလေးထည့်လိုက်မယ်ထည့်ပေါ်ရင်အပေါ်အောင်နည်းနည်းလေးမွေပြီးချက်သွန်နီအယောင်နည်းနည်းရလာပြီဆိုရင်ကျွန်တော်တို့ဆွနေမုတ်ထည့်ပါမယ်နော်ဆွနေမုတ်ထည့်ပွားတာနဲ့ခဏနေနေလို့ဆိုရင်ကျွန်တော်တို့အိုးအိုးမိပိတ်ပြီးတော့ထားထားလို့ရပါပြီနော်ကဲအခုဆိုရင်ကျွန်တော်တို့စသုံးလို့ရပါပြီဦးရဲကိုမကြီးရွံ့မှုထည့်ထည့်ပေါ်လို့ဆိုရင်ချက်သွန်နီမြုပ်သီးစိမ်ထဲလို့ရပါပြီ။နောက်ပြီးလို့ရှိရင်ခုနကကျွန်တော်တို့ထောင်းလာတဲ့ပဇွန်ချောင်းမုတ်လည်းထဲလို့ရပါပြီ။ပြီးရင်အသားမုတ်ထဲ၊တကြားထဲ၊ငားငံပြရေးအနေငယ်ထဲ၊ငရုတ်တီအကြက်မုတ်ပါထဲအစကြိုက်လို့ရှိရင်မြမထဲလို့ရပါတယ်။ပြီးရင်ခုနကစီချက်တတ်ထားတဲ့စီချက်မူမူလေးထဲလို့ရပါပြီနော်။ညီပဲကြိုက်ရင်ညီပဲထဲလို့ရပါတယ်။ကဲအခုဆိုရင်ကျွန်တော်တို့စာနယ်တို့ရပါပြီနော်တမရရေလေးလည်းထည့်ဖို့မမေ့နဲ့နော်ခုနကမဆက်အတွက်ကြောင့်ကျွန်တော်ငြုပ်ဒီအမုတ်နည်းနည်းထပ်ထည့်ပါမယ်ကဲအခုဆိုရင်မကြီးရွတ်တုပ်လေးရပါပြီနော်ကျွန်တော်တို့ပုဂံလေးကိုထည့်လိုက်ရအောင်တကယ်လို့ချက်သွန်ကြော်လေးကြားတယ်ဆိုလို့ရှိရင်အပေါ်မှာချက်သွန်ကြော်လေးဖြူပြီးတော့စားသုံးနိုင်ပါပြီခင်ဗျာ။ကဲအားလုံးကိုကျေးဇူးတင်ပါတယ်။အစားအဆုံးကြည့်ရှုပေးတဲ့ချင်းမိတ်ဆွေများအားလုံးကိုနောက်ထပ်ဗီဒီယိုအသစ်မှာကျွန်တော်တို့ထပ်တွေ့ကြမယ်နော်။